ဒီနေ့ရကူကတော့စကူးနေရာမှာသူကဘယ်လိုမျိုးလဲဆိုတော့အခုကျွန်တော်ပြမှာဗျာအရင်ဆုံးဒီမှာဒီအပေါ်ဆုံးတရက်နေကိုကျွန်တော်တင်ပြသွားရမလားတကယ်တော့ဒီအပေါ်မှာအန်မီကရှိခဲ့မယ်ဆိုလို့ရှိရင်လေဒီအန်မီကိုဘယ်လိုမျိုးတတ်ရမလဲကိုကဗျာဒီကနေပြီးတော့ကိုသွားမယ်ဆိုလို့ရှိရင်အန်မီကကိုကိုတတ်လို့ကိုကအလင်းဆန်နဲ့ကိစ္စချောသွားမယ်ဒါကြောင့်ဒီကနေတတ်စီရမလို့ပဲနဲ့ဒီအန်မီကိုဘယ်လိုမျိုးတတ်ရမလဲလုံးဝအန်မီကိုမတွေ့အောင်ကိုသူ့ကိုတတ်တဲ့နေအခုကျွန်တော်ပြမယ်နော်တတော်လေးကိုမိုက်တယ်အရင်ဆုံးဘယ်လိုမျိုးလုပ်မလဲဆိုတော့သူကဒီအိမ်အစိမ်းမှရှိတယ်မလားအဲ့ဒီတိုက်ဆိုင်ရဲ့အောက်ထပ်ကိုကိုအရင်ဆုံးသွားလိုက်ဗျာဒီမှာဗျာကိုသွားပြီဆိုလို့ရှိရင်အဲ့ဒီနေရာမှာလေကားနှစ်ဆင့်ရှိတယ်ပထမတစ်ဆင့်ဒုတိယတစ်ဆင့်အဲ့ဒီဒုတိယတစ်ဆင့်နားမှာလေသူကအပေါက်လေးရှိတယ်အဲ့ဒီအပေါက်နေရာနဲ့ပြီးတော့ကိုသွားရမယ်ဘယ်လိုမျိုးလဲဆိုတော့အခုကျွန်တော်ပြမယ်တေချာလေးကြည့်ပေးကြပါဦးနော်ကြိုင်နေတဲ့ရင်လည်းလက်အန်ရှယ်နဲ့ကူညီပေးကြပါဦးโอเคအခုဒီမှာဒါကတော့ပထမတစ်ဆင့်အခုကျွန်တော်ရဲ့အရှိမဒုတိယတစ်ဆင့်အဲ့ဒီဒုတိယတစ်ဆင့်အရှိမအပေါက်လေးရှိတယ်တွေ့လားဗျာအဲ့ဒီအပေါက်ပေါ်အရင်ဆုံးတတ်ရမယ်ဒီလိုမျိုးဘေးကလေးကိုခုံတက်လို့မရဘူးကိုပြေးပြီးတော့ကိုဒီမှာခုံလိုက်ဗျာနောက်ပြီးတော့သွန်းနှက်ခလောက်လေးကိုနှိပ်လို့မရဘူးဗျာသွန်းနှက်ခလောက်နှိပ်မယ်ဆိုလို့ရှိရင်တော့အခုလိုမျိုးအောက်ကိုကျသွားမယ်ဒါကြောင့်ကိုသွန်းပြီးတော့ကိုခုံလိုက်ပြီးလို့ရှိရင်ထိုင်ပြီးတော့ဘေးလေးကိုဖြည်းဖြည်းလေးကိုရွှေ့ထိုင်ပြီးတော့နော်အခုဒီမှာဗျာခဏလေးဗျာအရှိမအန်မီကာနဲ့လာလို့ချက်ရင်ပြလိုက်မယ်နော်ပြပြသွားပြီဆိုလို့ရှိရင်ပြန်ပြမယ်အခုဒီမှာပြပြလေးပဲကိုထိုင်ပြီးတော့ကိုရွှေ့မယ်ပြီးလို့ရှိရင်မတက်ရက်မယ်ရပ်ပြီးသွားပြီဆိုလို့ရှိရင်ကိုခုံပြီးတော့လေထုကိုဖွင့်ပြီးတော့ဒီတမ်းမော်လေးကိုခုံတက်လိုက်ပြီးသွားပြီဆိုလို့ရှိရင်တော့ဒီကနေပြီးတော့ကိုပြေးပြီးတော့ကိုခုံပြီးတော့ကိုလေထုကိုဖွင့်လိုက်ဗျာပြီးခဏကိုဒီပတ်ချောင်ကိုလှည့်လိုက်ဒါဆိုလို့ရှိရင်တော့အန်မီကိုအကြောင်းကွက်ရပြီးတော့ကိုတက်လို့ရပြီတန်းကြည့်ပါတကယ်ကိုအသုံးဝင်ပါတယ်ဗျာတချို့နေရာမှာဆိုလို့ရှိရင်တော့အန်မီကတီလောက်တယ်ဗျာတန်းကြည့်ပါနော်ဒါဆိုလို့ရှိရင်နောက်တနည်းကိုတွားလဲရအောင်ဘာဖြစ်လို့လဲဆိုတော့ဒီအန်မီကသူ့ကိုလက်ချက်မှာပဲလေသူလက်ချက်တဲ့နေရာကဒီအရှိမှာပဲရှိမှာကိုကအနောက်ကနေကိုအေးစီးတက်လို့ရတာပေါ့နောက်တစ်ခုကျတော့အခုဒီမှာဒီအပင်ပုံတက်တဲ့နေမြေပေါ်ကနေပြမယ်ဆိုလို့ရှိရင်တော့ဒီနားလေးမှာရှိတယ်အဲ့ဒီအပင်ပုံကိုဘယ်လိုမျိုးတက်ရမလဲဒီအပင်ပုံရောက်ပြီဆိုလို့ရှိရင်လည်းကိုတွက်ကလေတတော်လေးကိုမိုက်တယ်ဗျာအန်မီနဲ့ကျွန်တော်ပြစ်ထားတာကိုလည်းကျွန်တော်ပြမယ်အရင်ဆုံးဒီမှာဒီမျော်စင်ရဲ့ဒီလေကားရဲ့အပေါ်ဆုံးထက်ကိုအရင်ဆုံးတတ်လိုက်တတ်ပြီးတော့ပြီဆိုလို့ရှိရင်တေချာလေးကျွန်တော်ပြမယ်အခုဒီမှာအော်ကြောင်ပြောင်းနေတယ်โอเคဒီမှာလေကားတွေ့ပြီဒီမှာဗျာလေကားရဲ့အပေါ်ဆုံးထက်ကိုကျွန်တော်ကတွားလိုက်မယ်နောက်ပြီးတော့လည်းကျွန်တော်ရဲ့ဒီ Facebook page ကိုလည်းလေ follow နဲ့အားပေးခဲ့ကြပါဦးဗျာ follower ကအရန်ကိုနည်းနေလို့โอเคဒီမှာအပေါ်ဆုံးထက်ကိုအရင်ဆုံးတွားလိုက်မယ်တော်ပြီဆိုလို့ရှိရင်အဲ့ဒီအပေါ်ဆုံးနေရာမှာသူကဒီမှာတစ်တန်းလေးရှိတယ်မလားအခုကျွန်တော်ပြမယ်ဗျာဒီမှာတစ်တန်းလေးရှိတယ်အဲ့ဒီတန်းပေါ်လေးကိုကိုအရင်ဆုံးကိုတွာလိုက်ပြီးလို့ရှိရင်သူ့ရဲ့ဒီအောက်ကဒီပေါင်ပေါ်လေးကိုလေကိုခုံပြီးတော့ကိုတွန်းလိုက်ဗျာဒီမှာဒီပေါ်ရောက်ပြီဆိုလို့ရှိရင်တော့ဒီကနေပြီးတော့အခုနအပင်ရှိတဲ့နေရာကိုကျွန်တော်ကိုရှာလိုက်မယ်အပင်ကဒီအိမ်ထဲမှာရှိတာလေအော်ဒီမှာတွေ့ပြီတွေ့ပြီဗျာအဲ့ဒီအပင်ရဲ့တက်တဲ့နေရာမှာကိုနေလိုက်တက်တဲ့လေးဖြစ်အောင်FB ကိုပြောင်းလိုက်ပြီးလို့ရှိရင်တဲ့ဖြစ်လာကိုကြည်တဲ့လေးဖြစ်ပြီးဆိုလို့ရှိရင်တော့ကိုဒီမှာခုံပြီးတော့ကိုချက်သွန်းလိုက်ပြီးလို့ရှိရင်လေထီကိုဖွင့်ပြီးတော့ဒီလိုမျိုးလေးကိုလှည့်ပင်းနေအပင်ရဲ့တဲ့ရအောင်လေတဲ့ပြီးဆိုလို့ရှိရင်တော့လေထီကိုနောက်ချက်ကိုပြန်နှိပ်လိုက်ဒါဆိုလို့ရှိရင်တော့အပင်ပေါ်ရောက်ပြီအဲ့ဒီအပင်ပေါ်ကနေပြီးတော့ကိုအန်နမီကိုလည်းကိုအေးစေးလေးကိုပြေးလို့ရတယ်အခုဒီနားမှာအန်နမီတယောက်လာတယ်လေကားနဲ့ကျွန်တော်ကကြော်လိုက်တာတက်လာဗျကျွန်တော်ရဲ့တနာတောင်သူကြားပြီးတော့သူကကျွန်တော်ကိုလိုက်ရှာနေတယ်အခုဒီမှာသူထိသွားပြီသူထိသွားတော့သူကဒီမှာဒီဘက်ချမ်းနေပတ်ပြီးတော့ကျွန်တော်ကိုမျောစင်ပုံမှာလိုက်ရှာနေတာမျောစင်မှာရှိလောက်မလားပေါ့ဒီမှာတက်လာဗျာကျွန်တော်ကလည်းတနာတန်ပြန်ပေးတယ်သူ့ကိုလည်းမထိဘူးသူကကျွန်တော်ကိုဒီမှာမျောစင်ပုံမှာသူလိုက်ကြည့်တယ်လိုက်ကြည့်ပြီးတော့သူကဒီအောက်ကိုသူလှည့်တဲ့ဆင်းတဲ့အခါမှာကျွန်တော်ကသူ့ကိုအစီရစ်တက်လို့ရပြီလုံးဝသူကျွန်တော်မတွေ့ဘူးနော်တတော်လေးကိုမိုက်တယ်ဗျာကျန်တဲ့တဲ့လည်းလက်အန်ရှယ်နဲ့ကိုရင်ပြကြပါအောင်။တစ်ခွက်လည်းနှိပ်ပေးကြပါအောင်။ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာပြန်လဲတွေ့ကြရပါဗျာ။